ဆရာတော်ဖျားမြတ်နဲ့တကွာဆရာလေးဆရာကြီးများအားလုံးကိုဥတင်ပါလေဖေဟာတပည့်တော်ကတော့ထေရဝါဒပရိယတ္တိသာသနာဟိတစာမွေးမှာအလက်တန် grade 5ကိုသင်ကြားပေးသွားမယ်ဆရာထပ်နိုင်လည်းမယ်ဖြစ်ပါတယ်ဖေဟာတပည့်တော်တို့ကသင်ကြားသင်ယူမှုလမ်းစဉ်တွေပြုလုပ်တဲ့အခါမှာ easy going elementary 4ဆိုတဲ့စာအုပ်လေးကိုအသုံးပြုပြီးတော့သင်ကြားသင်ယူမှုလမ်းစဉ်တွေကိုပြုလုပ်သွားမှာဖြစ်ပါတယ်ဖေဟာတပည့်တော်တို့ကဒီဗီဒီယိုထဲမှာဆိုရင် English လိုရယ်မြန်မာလိုရယ်ဘာသာစကားနှမျိုးကိုရောရှက်ပြီးတော့အသုံးပြုသွားမှာဖြစ်ပါတယ်ဖေဟာ Okay, let's dive into our video. So, hello everyone. I am teacher Thanailin and I will be your instructor on Aladdin grade 5 and I will be using this book which is elementary 4 grade 5 Aladdin. So, first of all, let me share my screen. ပထမဆုံးအနေနဲ့တပည့်တော်ကို screen share ခွင့်ပြုပါဖေဟာမှန်လားပါဖေဟာပထမဆုံးတပည့်တော်တို့ unit ပထမဆုံးတပည့်တော်တို့ page number 1စာမျက်နှာ1မှာပါတဲ့ introduction ဆိုတဲ့စာမျက်နှာလေးကိုတပည့်တော်တို့ဒီနေ့သင်ကြားသင်ယူမှုလမ်းစဉ်မှာပြုလုပ်သွားမှာဖြစ်ပါတယ်ဖေဟာ Hello everyone. So today we're gonna learn about page number 1 which is introduction. So ဆရာတော်ဖျားများအနေနဲ့အဲ့တော့တပည့်တော်တို့ easy going elementary 4ဆိုတဲ့စာအုပ်ထဲမှာစာမျက်နှာ1မှာပါတယ်ပထမဆုံးဏ္ဍန်ဖြစ်တဲ့ get to know each other ကိုတပည့်တော်တို့သင်ကြားသွားမှာဖြစ်ပါတယ်ဖေဟာပထမဆုံးအနေနဲ့ get to know each other ဆိုတာကတပည့်တော်တို့ကတယောက်ရဲ့အကြောင်းကိုတယောက်ကိုပြောပြတဲ့အခါမှာတပည့်တော်တို့အသုံးပြုတာဖြစ်ပါတယ်ဖေဟာအဲ့တော့တပည့်တော်တို့ဒီမှာဆိုရင်အပြာရောင်လေးနဲ့ရေးထားတယ်စာကြောင်းလေးရှိတယ်စာပိုက်လေးရှိပါတယ်ဖေဟာဒီဘက်မှာဆိုရင်အပြာရောင်နဲ့မတူတဲ့တခြားစာပိုက်လေးလည်းရှိပါတယ်ဖေဟာတပည့်တော်ကပထမဦးဆုံးအပြာရောင်နဲ့ရေးထားတဲ့ dialogue လေးကိုဖတ်ပြမှာဖြစ်ပါတယ်ဖေဟာ Hi, I'm Tim. I came from Ninja, but I have lived in Mandalay since 2003. Nice to meet you. I'm studying in English. Hi, I'm Tim. I came from Ninja, but I have lived in Mandalay since 2003. Nice to meet you. I'm studying in grade 5. I like your science. What is your name? Okay, on the next side, we have another color with different dialogue. So I will read for you. Hi, my name is Hella. I'm also grade 5 student. I like English more than science. I live in Patenji. Nice to meet you. တပည့်တော်တို့က dialogue နှစ်ခုရှိပါတယ်ဖေဟာဒီ dialogue နှစ်ခုမှာဆိုရင်ပထမဆုံးတစ်ယောက်ကပြောသွားတာတော့မင်္ဂလာပါကျွန်တော်ရဲ့နာမည်ကတော့ Tim ဖြစ်ပါတယ်ကျွန်တော်ကမြင်းချံကနေပြီးတော့လာပါတယ်ဒါပေမဲ့အခုတော့ကျွန်တော်မန္တလေးကိုစပြီးတော့ရောက်နေတာ2003ခုနှစ်ကတည်းကစပြီးတော့ရောက်နေတာဖြစ်ပါတယ်ခုလိုတွေ့ရတာဝမ်းသာပါတယ်ကျွန်တော်ကတော့9တန်းမှာပညာသင်ကြားသင်ယူနေပါတယ်ကျွန်တော်ကသိပ္ပံဘာသာရပ်ကိုလေ့လာရတာကိုသဘောကျပါတယ်အဲ့တော့မင်းရဲ့နာမည်ကဘယ်လိုခေါ်ပါသလဲဆိုပြီးတော့မေးလိုက်ပါတယ်ဖေဟာအဲ့ချိန်မှာဟိုဘက်ကတယောက်ကနေပြီးတော့ Hi မင်္ဂလာပါ My name is Hella ကျွန်မရဲ့နာမည်ကတော့ Hella ဖြစ်ပါတယ် I am also grade 5 student ကျွန်တော်ကလည်း9တန်းကျောင်းသူတစ်ယောက်ဖြစ်ပါတယ် I like English more than science ကျွန်တော်ကတော့အင်္ဂလိပ်စာကိုပို့ပြီးတော့သိပ္ပံဘာသာရပ်ထက်ပို့ပြီးသိပ္ပံဘာသာရပ်ထက်အင်္ဂလိပ်ဘာသာရပ်ကိုပို့ပြီးတော့သဘောကျပါတယ် I live in ပသိမ်ကြီးကျွန်တော်ကတော့ပသိမ်ကြီးမှာနေတယ် Nice to meet you တွေ့ရတာဝမ်းသာပါတယ်လို့ပြောထားတာဖြစ်ပါတယ်ဖေဟာတပည့်တော်ကအခုဆိုရင်တပည့်တော်ရဲ့အကြောင်းကိုဆက်ပြီးတော့ get to know each other နဲ့ပြောသွားမှာဖြစ်ပါတယ်ဖေဟာ Hi I'm teacher Thanailin I came from Shuibo but currently I'm working as a junior teacher at Pangdou Fast Track English Language Teaching Department. I like to study English more than other subjects. Nice to meet you guys.
တပည့်တော်က get to know each other ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တပည့်တော်ခုနကတော့တပည့်တော်ကနေပြီးတော့အားလုံးကိုရှင်းပြလိုက်တာဖြစ်ပါတယ်ဖေဟာအဲ့တော့ဆရာတော်ဖျားများဆရာကြီးဆရာလေးများအားလုံးကတပည့်တော်တို့ကိုအောက်မှာဆိုရင်လေ့ကျင့်ခန်းနေရှိပါတယ်ဖေဟာတပည့်တော်တို့ဒီမှာဆိုရင်နံပါတ် A talk about yourself and introduce yourself to each other in pair တပည့်တော်တို့ဆရာတော်ဖျားများဆရာကြီးဆရာမလေးများအနေဖြင့်တပည့်တော်တို့ကနေပြီးတော့နှစ်ယောက်တတွဲစီနှစ်ယောက်တတွဲစုပြီးတော့တပည့်တော်တို့ကကိုယ့်ရဲ့အကြောင်းကိုလူများကိုပြောပြပြီးတော့ကိုကနေလူများကိုမိတ်ဆက်ပေးရမှာဖြစ်ပါတယ်ဖေဟာတပည့်တော်တို့ get to know each other ဆိုတဲ့အားလေးကိုအသုံးပြုပြီးတော့အပေါ်မှာရှိတဲ့စာကြောင်းလေးတွေကိုဥပမာအနေနဲ့ဥပမာတာရကအနေနဲ့အသုံးပြုပြီးတော့အောက်မှာဆိုရင်လေ့ကျင့်ခန်းနံပါတ် A အနေနဲ့ get talk about yourself and introduce yourself to each other in pair နှစ်ယောက်တတွဲစီသုံးပြုပြီးတော့ကိုယ့်ရဲ့အကြောင်းကိုလူများကိုမိတ်ဆက်ပေးရမှာဖြစ်ပါတယ်ဖေဟာတပည့်တော်တို့လေ့ကျင့်ခန်းနံပါတ် B ရှိပါသေးတယ်ဖေဟာ make notes about your friends in the box below အောက်မှာပေးထားတဲ့ဒီစာကြောင်းတွေပေးထားတဲ့ဒီ box ကလေးတွေကနေပြီးတော့ကိုယ့်ရဲ့တငယ်ချင်းပြောသွားတဲ့အကြောင်းအရာလေးတွေကိုတပည့်တော်တို့ကချမှတ်ပေးရမှာဖြစ်ပါတယ်ဖေဟာ Okay so these all are about get to know each other so here we have student whose name is Tim so he is explaining about himself that his name is Tim and then he come from Ningxiang but he lived in Mandalay since 2003 and he said nice to meet you I'm studying in grade 5 okay I have a question in which grade are you studying grade 5 right grade 5 yes grade 5 and then what subjects do you like most okay and then you can ask your friends or other stranger what is your name nice to meet you or like this so this is about Tim and I'm going to explain you about student whose name is Hella yes her name is Hella she is Hella and she is also grade 5 student she likes English more than science she lives in Patenji nice to meet you she said like this so here are two exercises that exercise number 8 is about talk about yourself and introduce yourself to each other in pair you can use this dialogue not only this you can also use about Hella's dialogue နော်တပည့်တော်တို့ကဒီထင်ပြောသွားတဲ့စာပိုက်တွေကိုဥပမာတာရကအနေနဲ့အသုံးပြုလို့ရပါတယ်ဖေဟာထင်ပြောတာမဟုတ်ပါဘူးဖေဟာဟဲလာပြောထားတဲ့စာကြောင်းတွေကိုလည်းဥပမာတာရကအနေနဲ့ယူပြီးတော့အသုံးပြုလို့ရပါတယ်ဖေဟာအပေါ်မှာပေးထားတဲ့ဥပမာတာရကတွေကိုအသုံးပြုပြီးတော့ exercise နံပါတ် A ရဲ့လေ့ကျင့်ခန်းနံပါတ် A ရဲ့လေ့ကျင့်ခန်းနံပါတ် B ရဲ့ကိုတပည့်တော်တို့ကိုလုပ်ပေးရမှာဖြစ်ပါတယ်ဖေဟာတပည့်တော်ကိုအခုလိုအချိန်ပေးပြီးတော့ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဖေဟာတပည့်တော်ကိုဖွင့်ပြပါအောင်ဖေဟာ